ตาลนาโดนิ่นนัทเท่าไงยังอาศัยลีกุนีก็จะได้กระทำตัวอย่างคนนั้นเสร็จนักคุณเนี่ยพระมหาวสุลลาวิจารณ์เสงไงเนี่ยนัทเท่าเสงคุณเนี่ยสุไลเสงเตยยังคงได้ไม่ยังคงอยู่เนี่ยตาลนาอยู่วันนี้ฐานะตาลนาเราท่องอาจารย์บอยอุซิฐานะ สัมบูติริเบมานอดินเซนเจมบาบิโลอดีตมาตะเบียนคานาเวเมงลาดาวนิยมโยเนเมงลาซีอนันตังกาวะอุทัยทาลีปุพพามิบามยานิอุตินสุรอายิสุเยตอนนั้นเมตตาสุโกจะเดินเสียใจอีอเมดาดานะธรรมดานะอภิเษกหัวหัวจะอดอติสส ทีตนาธรรมสัจจะภัยตังเตยาทีตนาโดทีนี้เนี่ยนะว่าตัวเองข้าน้าโกชิโกนอดเคยชินอมยาพยาอิมหากรุณาโกอายุจิวกาติจูพัสโสอัตโตวันนั้นนับนามะอดีตกาถาโกยุสุปุโสเจนเจนสัตติญญาญาอ๋อโยกับบาโกดีหิมิอัปปเมยังกาลังกรรโดดีดกระอาณิ เกรังกโดโลกาหิตายานาโทนโมมหากรุณิกาตตัตตาโยนาโทวินิยะญาสวาตัตตวาอิฉันนาสีปาโนลาดาวดะกงบองคาตะภิณาธามีญาจินสินโนญะพยาธิ กับบางคนที่บีกรีกว่าอายุเด็กเด็กจะรู้เยอะหน่อยอาเป็นมียาอายุเด็กได้จะพบยาเจงามไม่สอนไหนมาดูกาลังเลี้ยงดินเชื่อได้หนึ่งว่าชีจารุกาลับบัดลงโลกาอิดายาตัดโลกาอิจูสีว่าโลกาปฏิโดเกรานิโอซาเดชเลเองา มิตรจีมาตมีตาเนนตถาสนิสุญญีหูจะดีท่าเวงาด้วยสุลงเขยนอมุโรโกกรณ์ดอกเบี้ยพิยันยิ่งจูโกอัตุดอกมุยาดีพิวิเขยนั่นเลยเชียนยาลงอัตสงเลยนั่นลงเสวังกุโรอิเปมันยันโตกระดอกว่าดานาจิปัญญาสวายอดอกมุเกียชาลีบี มหากรุณิกาตตตวามยาเยเวตาเกตุตนาจิเกมากรุณาชินจิตตมุโตตันตนาตตวินิยามยาสวาตตวาอิฉันนาสีปาโลลาดาวดะกุมังคาตะภิณาธามีญาทุสินอมยะพยาอานโมยุติปยองปยมังโกลิยวิ กระโยจูสิกุจินีอัตุเบวะดูสินสิมะตุยผิดบาสิตะดีสาธุสาธุสาธุทิสสะทีตนะธรรมสัจจะอไตตุง ทีตนะญาณุสุเร ธรรมสักกะกูสัตติงปีรยศสัมยาติเกณฑ์กรมยาอตุชะเลปัสสิโรมูเรเป็นสาวกิงาอุกูมูทาปีรทีตนาญาณโนจิโกสัตติงอตุชะปีรเตียหอบเปาะเรลงแมงโกสัตติงนาเอโนสัตติงเนี่ยอาคามะปะเยจีซง มาท้าเจ้าเป็นยี่จีซงมาท้าเจ้ากูเชื่อว่าจะมีสอบยาก็หัวใจเลยมาเล่าอย่างแม่เช่นนักคุณเนี่ยชาวยังชาวนั้นอย่างแม่นั้นยังรู้กูเชื่อว่าจะชั่มมาปีคุกิสงานเนี่ยเดียวรู้สิยาสอบยาก็โพลิสีอดีตชั่มมาปีเลยลุติลุเดียวรู้เลยยาละก็เนาะ ภาษาอินเนี่ยพัฒนาลงเช่นชีรุงอายุสั้นเนี่ยสิเกเร
ยะสะเปียอะล้องတော်บัวก็เตียธรรมကိုชาจันเนี่ยคํามาอยู่สัตว์เนี่ยปอบอลาเกบุเรอยู่สัตว์เตียก็บ่าร้องสิเตชะธรรมนิพพานวาดะยะหมอกนิพพานขันษายะเมสุเรยะหมอกนิพพานสุดาบ่าเลยตัณหาเนี่ยสึกกูเปาะออนทา ท่านไหนเนี่ยกามกุญอายุนี่กูขันษาลูกโซดะอยู่วาระดาเดชธรรมนิพพานวาระเว้ยไอ้นี่เดชธรรมนิพพานวาระဖြစ်เลยตุลั้นเส้นอันใดไล่น่ะจิตตรงลูกเตียรุเตียเนี่ยยาลาละไม่เข้ากูติบามาอติญญ์อทุสันทุชะได้อติญญ์โหบลูมาไม่อยากไหนแล้วอีกตะคูก็တော့ ဒီဇင်ခန်းနေလို့တော့ဘာမှမဖြစ်ဘူးအဋ္ဌညာနေထွက်ပေါ်လာဖို့ရအတွက်ခန္ဓာကိုယ်ကြီးကိုညှဉ်းပန်းနှိပ်စက်ပေးရမယ်သုဘောအိဋ္ဌာတို့ဣရိယာပုတ်တစ်မျိုးထဲမှာဆောင်းကြောင်ထိုင်ပြီးတော့နေတာတို့မြေကြီးပေါ်မှာဒီတိုင်းအိတ်နေတာတို့အမတန်ပူလာတဲ့ရာသီဥရုကြီးမှာ ကောင်းကင်ကနေမင်းကြီးမွန်တက်နေတဲ့အချိန်၄ဘက်၄တန်ကမိဘုံကြီးတွေဖော်လို့အလဲကောင်မှာသွားထိုင်နေတဲ့အခြင်းမျိုးတွေတို့ပင်စာတပတ်လို့ခန္ဓာကိုယ်ကိုဒုက္ခရောက်အောင်ညှဉ်းပန်းနှိပ်စက်ခြင်းဖြင့်ခန္ဓာကိုယ်ရဲ့ကအသိဉာဏ်တွေထွက်လာလိမ့်မယ်လို့ယူဆကြတယ်ပေါ့အဲ့မတန်အေးမြတဲ့ဆောင်းရာသီကာလကြတော့လေတနေ့ကိုရေထဲမှာ၃ချိန်ချိုး ရေသုံးရင်ချိုးခြင်းဖြင့်ခန္ဓာကိုယ်ရဲ့စင်ကြယ်မှုတွေရလာလိမ့်မယ်အမျိုးမျိုးဖြစ်မှုညဆောပြာမပွင့်ခင်ကာလပွင့်ပြီးတဲ့နောက်ထီအောင်ပါပဲအဲ့ဒီလိုဘာသာရေးကျင့်စဉ်ကြီးနှစ်ခုဟာရာဇဂုဏ်ထဲမှာအမတန်မှခေတ်စားနေတယ်မဂ္ဂရတိုင်းကြီးထဲမှာအလွန်ခေတ်စားနေ အဲ့ဒီလမ်းစဉ်နှစ်ရက်နဲ့ဘာမှအသိဉာဏ်ပေါ်လာမှာမဟုတ်ဘူးဒါကြောင့်မို့ဒွေမိပိတ်ခွေအန္တာပပ္ပစီတေနနတိဝိတ္တပါလူပေါ်မှာခွာရှောင်ပြီးတော့တရားဓမ္မကိုရှားကြံမယ်ဆိုတဲ့ပုဂ္ဂိုလ်နှစ်ယောက်ဟာအဲ့ဒီကျင့်ကြံကြိုးကိုအားထုတ်မှုနှစ်မျိုးကိုလုံးဝမလုပ်ကြနိုင်လို့အနုယောဂနှစ်မျိုးအနုယောဂဆိုတာ မပြတ်ကျိုးပါအထုံမှုကာမတုခ္ခလိကနုယောဂကာမချမ်းသာခံစားမှုမှာမပြတ်အထုတ်တဲ့အကျင့်တစ်မျိုးအတ္တကိလမထနုယောဂခန္ဓာကိုယ်ကြီးကိုပင်မအောင်နှိပ်စက်ပြီးတော့ကျင့်တဲ့ကျင့်ကြံကျိုးကိုအထုံမှုမျိုးဆိုတဲ့ဒီအနုယောဂကျင့်စဉ်နှစ်မျိုးဟာမာရွေးနေဘယ်လိုမှအသိဉာဏ်တူးကိုရလာမှာမဟုတ်ဘူး ယသဗျာကတိတိလင်းလင်းတွေးမိပိတ်ခွေအန္တာပဝိစီတေနနတိဝိတ္တပါတရားတို့တရားမြတ်ကိုရလို့တဲ့ပုဂ္ဂိုလ်တွေဟာဒီကျင့်စဉ်နှစ်ရပ်ကိုလုံးဝမလိုက်နဲ့လို့အဲဒီလိုလုံးဝမလိုက်နဲ့လို့မိန့်ကြားပြီးတဲ့နောက်မှာဣတိခောဥဘောအန္တေအနုပကံမှာ အဲ့ဒီကျင့်စဉ်နှစ်ရပ်အနုယောဂနှစ်မျိုးကိုလုံးဝရှောင်ကွင်းပြီးတော့ဟိုဘက်လည်းမရောက်ဒီဘက်လည်းမရောက်ချမ်းသာခံစားတာလည်းမဟုတ်ဘူးဆင်းရဲခံစားတာလည်းမဟုတ်ဘူးချမ်းသာတာခံစားတဲ့နဲ့ချမ်းသာဆိုရင်ခံစားမယ်ဆင်းရဲခံတဲ့ရင်ခံမယ်ဆိုတဲ့မစ္စည်းမပฏิပဒါအလယ်လမ်းကိုရှောက်ခိုင်းတယ် အဲ့တော့အလဲလန်းအလဲလန်းလို့ဆိုတာဟိုဘက်မရောက်ဒီဘက်မရောက်ဒီလိုလမ်းမျိုးကိုပြောတာမဟုတ်ဘူးဟိုဘက်မရောက်ဒီလိုဒီဘက်မရောက်လမ်းမျိုးမဟုတ်ဘူးအလဲလန်းဆိုတာအတိတ်တွေကတော့ချမ်းသာခံစားသိရင်ခံစားရမယ်တရားသဖြင့်ရလာတဲ့ဓမ္မဒုက္ခဆိုတာမစွန့်ပေးရဘူး ဆင်းရဲခံတဲ့ရင်လည်းခံရမယ်ဆိုတဲ့ဟာ
ฉันน่ะกูตาคันซ้ายอ่ะมั้ยสุดแต่ว่าระหาเลยเว้ยตะเผ่อซ้นยောက်นี่เสียแค่ยังมั้ยลูกပြောได้หาเลยเว้ยตะเผ่อซ้นยောက်นี่เอ้อแล้วอซ้นไม่ยောက်เว้ยเนี่ยมันกันเนี่ยอเลลังลั้นเส้นตะคู่ใช่มั้ยมิซิมาปฏิปทาโกมิดเดิลเวย์ลูกติโลบาตาเปลี่ยนยะอะกูเกไนงานเอ้ปอลิซีပြောจักน่ะลูกจานนี่วาระอสุร นั่นอไลน์เตลุหาမျိုးပြောတာမဟုတ်ဘူးเนาะမစ္စည်းမပฏิပဒါဆိုတာအလေလန်းဟာမှန်ကန်တဲ့လမ်းစဉ်တရားကိုမြတ်စွာဘုရားကချမှတ်ပြီးတော့ပြောတာဟိုဘက်မပါဒီဘက်မပါဈာမှာဝင်ထိုင်နေတယ်ဆိုတချို့ကလည်းထင်တယ်တော့စီယိုကိုတက်ထိုင်နေတယ်လမ်းမစ္စည်းမပฏิပဒါလမ်းလို့ဒီလိုထင်တယ်ဟိုဘက်လည်းမရောက်ဒီဘက်လည်းမရောက်အဲ့ဒါမျိုးကိုပြောတာမဟုတ်ဘူး အစွန်းရောက်ပြီးတော့တစ်ဖက်သက်သွားတဲ့ဝါရမျိုးမလုံးဝဘူးလို့ဆိုလို့ကာမတုက္ကဏိကနိယောဂဆိုတဲ့လမ်းကချမ်းသာပဲခံစားရမယ်ခန္ဓာကိုယ်အပင်မမခံနဲ့ဆိုတာဒါတစ်ခုနော်အတ္တကိလေသာနိယောဂလမ်းစဉ်ကဒုက္ခပဲခံရမယ်ချမ်းသာလုံးဝမခံရဘူးဆိုတာလမ်းစဉ်တစ်ခုအဲ့ဒီလမ်းစဉ်နှစ်ခုလုံးဟာတစ်ဖက်သက်ကြာနေလို့ရသော်များက เอ้ฉันน่ะทุกข์ဆိုတာခံစားတဲ့ခံစားလိုက်တဲ့ฉันน่ะทุกข์ရှိတယ်ဥပမာမယ်ဇန်ချမ်းသာတွေပါလေဆိုခံစားတဲ့နေပေါ့အဲ့ဒီခံစားတဲ့ခံစားလိုက်တဲ့ฉันน่ะทุกข์အသိဉာဏ်ဖွင့်ပြိုးဖို့အတွက်အများကြီးထောက်ကူဖြစ်တယ်အဓိကကတော့အသိဉာဏ်ရဖို့ပဲဆင်းရဲဒုက္ခခံရမဲ့လမ်းစဉ်ဆင်းရဲဒုက္ခဆိုတာလဲခံသိရင်ခံရတယ်မခံသိမဲနဲ့တော့မခံနိုင် အဲ့ဒီလိုပကျိုးရှိမယ်ဆိုလို့ရှိရင်ပင်မပန်းမကျိုးပါအထုံမှုဆိုတဲ့ဆင်းရဲဒုက္ခမျိုးတော့ခံရမှာပေါ့။ပကျိုးချီချီအရေခန်းခန်းကျိုးပန်းအထုံမှုဆိုတဲ့လုံးလဝီရိယမျိုးဟာခန္ဓာကိုယ်ဆင်းရဲမှုတော့ရှိတာပေါ့။တရားကိုကြားရှိထိုင်လို့ရှိရင်ပင်မဆင်းရဲမှုဆိုတာရှိတာပဲ။အဲ့ဒီလိုပင်မဆင်းရဲမှုမျိုးကတော့အသိဉာဏ်ရရှိဖို့အတွက်အများကြီးထောက်ကူဖြစ်လို့ အဲ့ဒီဆင်းရဲဒုက္ခမျိုးတော့ခံရမယ်လို့ဒီလိုပြောတာเนาะအဲ့ဒါကိုမေဇိမာပฏิပဒါမေတ္တဝေဆိုတာအဲ့ဒါပြောတာတစ်ဖက်သက်ကြီးပြောတဲ့စကားမဟုတ်ဘူးတိတိကျကျအလေလန်းကမှန်ကန်တဲ့လမ်းစဉ်ကိုရွေးချယ်ပြီးတော့အထောက်အပံ့မယ်လို့မြတ်စွာဘုရားဒီလိုဟောလို့တာအဲ့ဒီမေဇိမာပฏิပဒါဆိုတာဘာလဲ မေဇိမာပฏิပဒါဆိုတာဘယ်လိုအထူးတွေအကျိုးကျေးဇူးတွေရှိလို့လဲလို့ဆိုတော့ယံခောတာဘိက္ခွေမေဇိမာဣတိခောဥပ္ပောအန္တေနုပကမ္မမေဇိမာပฏิပဒါတထာဂတိနအဘိတံဗုဒ္ဓဒီလမ်းစဉ်ဟာမြတ်စွာဘုရားကိုယ်တိုင်ထိုးတွင်သိမြင်ခဲ့တဲ့လမ်းစဉ်တစ်ခုပဲဘုရားကိုယ်တိုင်ရှောက်လန်းပြီးမှသူများရှောက်ဖို့လမ်းညွှန်တာ ဒါကိုတထာဂတိနအဘိတံဗုဒ္ဓငါဘုရားကိုယ်တိုင်ထိုးတွင်သိမြင်ထားတဲ့လမ်းနဲ့အဲ့ဒီလမ်းရဲ့အကျိုးကျေးဇူးတွေကဘာတော့ဆိုရင်စက္ခုကရဏီညာနာကရဏီဒီလမ်းကြောင့်ကရှောက်ပြီးဒီခြင်းစဉ်ကိုကျင့်မယ်ဆိုလို့ရှိရင်မျက်စိအမြင်ကိုထုတ်လုပ်ပေးလိမ့်မယ်ညာနာကရဏီအသိဉာဏ်တွေကိုဖွင့်ပြိုးလာစေလိမ့်မယ် အဓိကကအဲ့ဒါခုနကလမ်းစဉ်နှစ်ရက်ကိုခုနကအနုယောဂအကျင့်နှစ်မျိုးကိုကျင့်ခြင်းဖြင့်အမြင်စက္ခုကိုလည်းပဲဖြစ်စေနိုင်မှာမဟုတ်ဘူးအသိဉာဏ်ကိုလည်းပဲဖြစ်စေနိုင်တာမဟုတ်ဘူးဟောမေဇိမာပฏิပဒါဆိုတဲ့ဒီလမ်းစဉ်ကိုကျင့်မယ်ဆိုရင်တော့စက္ခုကရဏီအမြင်တစ်မျိုးရလာမယ် ပကတိမျက်စိနဲ့မတူတဲ့မှန်မှန်ကန်ကန်မြင်နိုင်တဲ့ဓမ္မမျက်စိတစ်ခုရလာနိုင်တယ်လို့ဒီလိုပြောတာညာနာကရဏီအသိဉာဏ်တွေကိုလည်းပဲဟောဒီကျင့်စဉ်ကနေပြီးတော့ဖြစ်ပေါ်လာစေမယ်ဒါရင်မကဘူးအဲ့ဒီအသိဉာဏ်တွေပေါ်လာပြီးတဲ့နောက်ဘယ်လိုအကျိုးကျေးဇူးတွေရအောင်ဆိုဥပသမယ စိတ်ရဲ့ပူပန်မှုတွေအားလုံးဟာလည်းငြိမ့်သွားလိမ့်မယ်။ဟောတရားကျင့်တဲ့အတွက်ကြောင့်
ကိုနာကိလေသာအာယုံကာမဂုဏ်နေခံစားပြီးကာမတုခ္ခလိကနေရောကအကျင့်ကိုလိုက်ပြီးတော့ကာမဂုဏ်အာယုံနေကိုခံစားနိုင်မယ်ဆိုလို့ရှိရင်စိတ်ဟာငြိမ်းချမ်းမှုရမှာမဟုတ်ဘူးခန္ဓာတစ်ပြုတ်လေးပျော်သလိုလိုဖြစ်ပြီးတဲ့နောက်မှာပူပန်မှုတွေနဲ့ပဲတွားတယ်သူကဆိတ်ငြိမ်းချမ်းမှုမပေးနိုင်ဘူးအခုကျင့်စဉ်ကတော့အဲ့လိုမဟုတ်ဘူးတဲ့ဥပဒ္ဒမစိတ်ဟာငြိမ်းအေးသွားလိမ့်မယ် ပါပြလို့ငြိမ်းအေးသွားတာတော့ဆိုစိတ်ထဲမှာပူလောင်စေတတ်တဲ့လောဘတွေဒေါသတွေမောဟတွေမာမနတွေအိတ်တာမစ္ဆရိယဆိုတဲ့ဒီကိလေသာအပူတွေမရှိတော့တဲ့အတွက်ကြောင့်စိတ်ဟာလောဘငြိမ်းသွားတယ်အေးငြိမ်းတဲ့အနေထားတစ်ခုဖြစ်ပေါ်စေနိုင်တယ်ဒါတွေမကဘူးအဘိညာယအမှန်တရားကို ထူးခြားတဲ့အသိဉာဏ်ခါတိုင်းသိတာနဲ့မတူဘဲနဲ့ထူးထူးခြားခြားသိဖို့ရတယ်လေဟောဒီကျင့်စဉ်ကပေးလိုက်မယ်။တံဘောဓာယမမံကန်ကန်သိဖို့ရတယ်လေပဲဟောဒီကျင့်စဉ်ကဖြစ်ပေါ်လာစေလိမ့်မယ်။နိဗ္ဗာန်ယအလုံးနိဗ္ဗာန်အငြိမ့်တက်ကြီးကိုမျက်မှောက်ပြုဖို့ရတယ်ဟောဒီကျင့်စဉ်ကပေးလိုက်မယ်လို့။ဒါမြတ်စွာဘုရားကအမခန့်ချက်ပေးလိုက်တာ။မေဇိမံပฏิပဒါရဲ့အကျိုးကျေးဇူးတွေကိုထုတ
ဒီမေဇိမာပတိပ္ပရာဆိုတဲ့အကျင့်ကိုကျင့်လို့ဘလူဂျူရီရမှာမူလဲလို့မေဇိဟာရှင်းလို့မြတ်စွာဘုရားအေဒီဂျူရီရလိမ့်မယ်မေဇိမာပတိပ္ပရာအကျင့်ကိုကျင့်ခြင်းဖြင့်အမြင်မျက်စိတွေဒီအကျင့်ကဖြစ်ပေါ်လာစေလိမ့်မယ်အသိဉာဏ်တွေဖြစ်ပေါ်လာစေလိမ့်မယ်စိတ်ဓာတ်တွေကိုငြိမ်အေးသွားစေလိမ့်မယ်ထူးခြားတဲ့ဉာဏ်အမြင် မင်္ဂန်နဲ့ညာအမြင်ကြီးတွေဖြစ်ရုံမဖြစ်စေရုံများမကနိဗ္ဗာန်ကိုပဲတကယ်ငြိမ်းချမ်းတဲ့နိဗ္ဗာန်ကိုပဲမျက်မှောက်ပြုနိုင်တယ်လို့ဒီလိုမေဇိမာပတိပ္ပရာရဲ့အကျိုးကျေးဇူးတွေကိုမြတ်စွာဘုရားကထုတ်ဖော်ပြီးတော့ဟောကြားတယ်ဒီမေဇိမာပတိပ္ပရာဆိုတာဘုရားမပွင့်ခင်ကရှေ့မှာပေါ်ခဲ့တာမရှိဘူးပေါ့အစွန်းရောက်တဲ့လမ်းကြောင်းတွေကပဲလျှောက်သွားနေကြတယ် အစွန်းရောက်တဲ့လမ်းကြောင်းတွေကပဲလျှောက်သွားနေကြတယ်အဲ့ဒီမေဇိမာပတိပ္ပရာဆိုတာဒါကြောင့်မို့မြတ်စွာဘုရားကိုယ်တိုင်တွေ့ရှိထားတဲ့ဒီလမ်းကြောင်းအယံခေါ်တာဘိက္ခွေမေဇိမာပတိပ္ပရာကတ္တမာသတာဘိက္ခွေမေဇိမာပတိပ္ပရာတထာဂတိနဗိတံဗုဒ္ဓအဲ့ဒီလိုအကျိုးကျေးဇူးတွေနဲ့ပြည့်စုံတဲ့မေဇိမာပတိပ္ပရာဆိုတဲ့ဒီအကျင့်ဟာ ပါလေဆိုတော့မြတ်စွာဘုရားအယမေဝအရိယောအထင်ကြီးကောမေခွန်တခြားမဟုတ်ဘူးတဲ့အယမေဝအထင်ကြီးကောမေခွန်အရေးချင်းတဘာဝတရားရှင်မျိုးနဲ့ဖွဲ့စည်းထားတဲ့အမတမမြင့်မြတ်တဲ့မဂ္ဂင်18ပါးကျင့်တရားပဲလို့ဆိုပြီးတော့ မေဇိမာပတိပ္ပရာဆိုတာတခြားမဟုတ်ဘူးတေယထိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာစီဟောသမ္မာဝါယာမောသမ္မာသတိသမ္မာသမာဓိလို့မေဇိမာပတိပ္ပရာကိုမြတ်စွာဘုရားကမဂ္ဂင် 18 ဒီရှိခုကိုတခုစီအသေးစိတ်လိုက်ကြည့်လို့ရှင်ကြည့်နမတိမြတ်စွာဘုရားကသမ္မာဒိဋ္ဌိမမံကံကမြင်ရမယ်အမြင်မှန်ရှိရမယ်ဒါဘာပြောတာတုံးဆိုသမ္မာဒိဋ္ဌိဆိုတဲ့လို့ဆိုလိုက်တဲ့ဖြင့်ဒါဝိပဿနာကျင့်စဉ်တရားကိုမြတ်စွာဘုရားထုတ်ဖော်ပေးတာအကျဉ်းချုပ်အပြင်သမ္မာဒိဋ္ဌိမမံကံကမြင်တယ်ဆိုတာဘာလဲယုံနံဓမ္မသင်္ခါရတွေကိုယုတ်တရားတွေကိုယုတ်တရားလို့မြင်တယ်နံတရားတွေကိုနံတရား
Khai miền này để tất cả rồi, tên khai ra rồi, tất cả rồi, bốc cụ tất cả, sư ra miêu mà xí rồi bên này, để cái yếu này nè, nam miêu đã lộ sư này, đó sẽ mang ngũ sáp đi rồi miền nào đã tam ma đệ thị vậy bỏ. Ở đây luôn miền à mày, ở đây luôn mà mang cái ngang miền mua được, phải đưa tháo cụ biểu mới được rồi, mà mang cái ngang đối đầu mua tháo cụ biểu đấy, ta cho một tam ma đệ thị biểu, tam ma tinh cấp ba luôn.
ยะสัพยาที่โลอัจฉะก็ทุบไปแล้วฮอดเลยไอ้นี่คือว่าอุสังค์ภิโรตั้วมาဖြစ်ดีด้วยจ้ะถ้ามาฤทธิ์เนี่ยตัมมาติงกัปปะก็เมสิมาปฏิปทามาอุสังค์อิงกายะဖြစ်ยะสัพยาชื่ออุสังค์ฮอดจ้ะล่ะဖြစ်ดิบาเป็นลูกรู้ส่วนคนน่ะกามตุกขังลีกานุโยคะอะรู้อัตตกิเลสประทานนุโยคะอะรู้ที่อนุโยคะจิตสินนักขุอ่ะบะดูว่าอุสังค์นี่ล่ะรู้ส่วนไม่ฉะได้ทีอ่ะอุสังค์ မယ်လို့မာရွေးနဲ့အမြင်လုံးဆိုရင်အေးဘဝဆိုတာဒါပဲနောက်ဘဝဆိုတာမရှိဘူးရလာတဲ့ဘဝလေးကိုကောင်းကောင်းအာယုန်နေနဲ့ပြုံမွေးအောင်စိတ်တည်းချမ်းသာဒုက္ခကိုခံစားတာဒါမှန်ကန်တယ်ဆိုတော့ဒီအမြင်ဟာမိစ္ဆာဒိဋ္ဌိအမြင်တစ်ခုပဲဘာဖြစ်လို့တော့ဆိုတော့ သူပြောတဲ့အတိုင်းသူမြင်တဲ့အတိုင်းဘဝဆိုတာဒါပဲမဟုတ်ဘူးတဲ့အကြောင်းရှိသေးရင်နောက်ထပ်လာအောင်ပါသူပြောတဲ့အတိုင်းဒီဘဝပြီးရင်အဆုံးသတ်သွားတယ်ဆိုတာမဟုတ်ဘူးနောက်ထပ်လာတယ်လာတယ်ဆိုတော့လွဲသွားပြီလေသူအမြင်ကမှန်တဲ့အမြင်မဟုတ်တော့ဘူးမိစ္ဆာဒိဋ္ဌိဖြစ်သွားပြီဒါကြောင့်မို့မိစ္ဆာအမြင်ဥဆောင်လာတဲ့အယူဆတရားဖြစ်တည်တဲ့အတွက်ကြောင့်မာရွေးနဲ့ ไอ้ถ้ากูเวมั่นๆกันๆเมียนตัดอ๋อนุตัมมาทิฏฐิဆိုတာရှေးဥစွာမြတ်စွာဘုရားဟောလိုက်တာမှန်ပါပါဘုရားမေတ္တာဒိဋ္ဌိအမြင်ရဲ့စမ်းကြည့်မဲ့မှန်ကန်တဲ့အမြင်တစ်ခုရှိရနောက်အတ္တကိလေသာတို့ယောဂခန္ဓာကိုယ်ပင်မှန်ခံလို့ရှင်အသိဉာဏ်ရတယ်ဆိုတဲ့အတွေးဟာမှားနေတယ်ခန္ဓာကိုယ်ပင်မှန်ခံတိုင်းအသိဉာဏ်ဆိုတာရလာမှာမဟုတ်ဘူး ပင်မခံလို့အသိဉာဏ်ရလာမယ်ဆိုရင်တော့ပင်မခံနိုင်တာပေါ့သို့တော့ပင်မခံရတဲ့အသိဉာဏ်ကရမလာဘူးတဲ့ခန္ဓာကိုယ်ကြီးပင်မနွမ်းနယ်သွားရုံပဲရှိတယ်ကိလေသာကတန်းလမ်းမယ်ဆိုတော့ဒီအယူဆကလည်းပဲမှားရွေးတဲ့အယူဆတစ်ခုဖြစ်နေတယ်မိစ္ဆာဒိဋ္ဌိကဥဆောင်နေတယ်ဖြစ်တယ်ဒါကြောင့်မို့လို့အဲ့ဒီကျင့်စဉ်နှစ်ရပ်ကိုမိစ္ဆာဒိဋ္ဌိကအမြင်မှားကဥဆောင်ထားတာဖြစ်တော့ကြောင့
ဟောလိုက်တာเนาะအလုပ်တစ်ခုလုပ်တော့မယ်ဆိုရင်မင်္ဂန်နဲ့အမြင်ရှိဖို့အမြဲတမ်းအရေးကြီးတယ်ဒီလာပဲစောက်တီစောက်တီသမထချင်းနေမယ်ကျင့်ကျင့်ဝိပဿနာတရားပဲအထုတ်အထုတ်အလုပ်တစ်ခုကိုလုပ်ပြီဆိုရင်အမြင်ကတိမ်းစောင်းနေလို့ရှိရင်လုပ်သမ ्या တွေကအကုန်ချွတ်ချော်နေတာမဟုတ်လားဟုတ်ပါဗျာဒါကြောင့်ဟိုလုပ်သမ ्या တွေက มังกรไหนมุยาด้วยบารมีสงฆ์อเมญมันยะเมมิสิมาปฏิปทามาชิวสว่าตามาทิฏฐิสุราโหถ้าจังเนี่ยสว่าพระองค์ก็อิงฮ้อดาสิญญินะโลสินทาพี่รอฮ้อเจินตะโลฮ้อดาบ่ฮู้อเดิบเวชื่อๆฮ้อทาดาเนาะครับพระองค์กามตุกขันติกานุโยคะเนี่ยอัตตกิเลมทานุโยคะ2คู่ก็เมษะทิฏฐิอเมญล้วนโมทาโลดิอจิเส้น 200ကိုဖယ်ဖြဲ့ဖို့မစ္စည်းမပတိပဒာလမ်းကြောင်းကိုချမှတ်တာဖြစ်လို့မစ္စည်းမပတိပဒာလမ်းကြောင်းကြတော့တမ္မာဒိဋ္ဌိမှန်ကန်တဲ့အမြင်ရှိအေးကံကုံချမ်းသာခံစားနေလို့ဘာအသိဉာဏ်မှရလာမှာမဟုတ်ဘူးဆိုတာတမ္မာဒိဋ္ဌိမှန်ကန်တဲ့အမြင်တစ်ခုပဲခန္ဓာကိုယ်ပင်မခံယုံနဲ့ပဲအသိဉာဏ်ရလာမယ်ဆိုတာ ဒါလည်းပဲမမှန်ကန်ဘူးလို့မြင်လာတာဟာတမ္မာဒိဋ္ဌိပဲပေါ့။အဲဒီတမ္မာဒိဋ္ဌိဥဆောင်မှုရတဲ့မေဇိမပရိပရမသမ္မာဒိဋ္ဌိဆိုတာကိုရှင်းဥစွာဟောတယ်။ကျတော့တမ္မာဒိဋ္ဌိတစ်ခုတည်းအလုံးလုံးမလားလို့ဆိုမဟုတ်ဘူး။အလုံးဟာစုပေါင်းပြီးတော့အလုံးလုံးရတာ။ဒါတမ္မာဒိဋ္ဌိကိုအနိကအထောက်အကူပြုနေတဲ့အင်္ဂါရက်ကဘာလဲလို့ဆိုလို့ရှင် ตัมมาติงกัปปะตัมมาติงกัปปะဆိုတာမမှန်ကန်ကန်တွေးတောကြံစီမှုဟာမမှန်ကန်ကန်ရှုမြင်သုံးသပ်ခြင်းရဲ့အထောက်အကူပစ္စည်းတစ်ခုပဲပေါ့အေးမမှန်ကန်ကန်မြင်မှုအတွက်မမှန်ကန်ကန်တွေးတောတတ်ဖို့ဟာအရေးကြီးတယ်ကောင်းပြီအမှန်လဲမြင်တယ်အမှန်လဲတွေးတတ်ပြီဆိုရင်
bari lewa male, baga achi kaya male. Begishi ba hotara, chinsen de ku hora. A mien man navy, a dream man navy, so in baloa male, so in e tama wasa, tama gamada, tama aziwa. Go gentila, mankambase, tilo solula. Babilo rosa, go gentila, bom, mayati bene. อดิญญะตะคู่ไม่ยานะโกจินติลาหาอวดามะเยจิเดบะลุตะคู่ลุบเมย์ဆိုလို့ရှင်လူတွေဟာပင်ပင်ပန်းမလုပ်တခုလုပ်ပြီဆိုရင်ခြေတော့ကရက်တီစရာတခုရှိရမယ်ဆိုပါစို့မြေကြီးပေါ်ရက်တီပြီးတော့တပင်နေရှင်ရတဲ့ခောက်ကြတယ်ဆိုမြေကြီးပေါ်ရက်ပြီးလောက်ရရဆရာနေရာရှိရမယ်ဂရောင်းရှိရမယ်လို့ဆိုလို့ ထူးခြားတဲ့အသိဉာဏ်တစ်ခုရဖို့ရအတွက်ယက်တိဖို့ရတစ်ခုရှိရမယ်အဲ့ဒီယက်တိမှုကဘာလဲလို့ဆိုရင်တမဝါစာတမံကမ္မန္တတမအာစီဝတိလဘောမှာယက်တိရမယ်လို့ဒီလိုပြောတာမှန်ပါဗျာတိလဘောယက်တိလိုက်တဲ့အခါကျတော့တိလကဘာအကျိုးရှိတာလဲလို့မြတ်စွာဘုရားကတခြားသုတ်တန်တွေမှာဆက်ပြီးဟောထားတာရှိတယ်ကိုကျင့်တိလရှိလာပြီဆိုလို့ရှင် อโลโลสึกก็วันตาจินูฤทธิ์ชื่อเลยอ๋องาบ่ฮอดตาบ่รู้ลูกเปลี่ยนต้วยไล่ใดอวิปฏิตาระเนี่ยนอนณปูปันนาโหลไม่ผิดผู้สึกแท้มาเปลี่ยนต้วยไล่ใดวันเนเสียซะบ่พอกูจึงก้าวเนี่ยตีละกูอาจารย์อยู่ไปแล้ววันเนเสียซะบ่ได้คู่มาไม่ใช่เนาะ ကိုကျင့်တရားကောင်းမှုကိုကြည့်ရင်ဝမ်းသာစရာတွေကြည့်မယ်အဲ့ဒီဝမ်းသာမှုကိုအကြောင်းပြုပြီးတော့ဝမ်းမြောက်ခြင်းဆိုတဲ့ပမောဇ္ဇဖြစ်လာဝမ်းမြောက်မှုကိုအကြောင်းပြုတဲ့အခါကျတော့ပီတိဆိုတဲ့စိတ်ထဲမှာကျဉ်းနှံ့လာတာဖြစ်လာပီတိဖြစ်လာလို့ရှင်ခန္ဓာကိုယ်ရောစိတ်ရောငြင်းချမ်းလာတဲ့ပတ္တတိဖြစ်လာခန္ဓာကိုယ်ရောစိတ်ရောငြင်းချမ်းလာပြီးဆိုရင် ဒုက္ခ ချမ်းသာတယ်ဆိုတာဝင်လာဒုက္ခချမ်းသာမှုရလာတာ ਨੇ တပြိုင်နက်တမာဓိစိတ်ကလေးဟာငြိမ့်လာတယ်ဆိုတော့တီလကဒီလိုအကျိုးပြုတာဒါကြောင့်မို့မဂ်ခင်ရှိပါမှာအမှန်မြင်အမှန်တွေးတတ်ပြီးတဲ့ဟာပေါ်မှာအခြေခံပြီးတော့အခြေခံလောကမှာကိုကျင့်တီလာပဲနှုတ်ကိုဆောင်စည်းတယ်တမဝါစာကိုမှုကိုဆောင်စည်းတယ်တမကမ္မန္တ มังกรเนี่ยอัตมวยมุเนี่ยอัตมวยวาญญ์ปิゅเดตัมมาอาสีวะสิทธิ์ฎะโกจีนูฤษีเดตีละอัจฉิเตยาบ่มาอฉีคันยามะเลยโดดูเปล่าครับเออนี่โลอฉีคันปี้เดคํามาจุบันอัธุบันจุบันอัธุมุกะตัมมาวายามะ จุบันอัธุฏเเกมาลุฏไดลุฏไดตติฐานะมากะตัมมาตติเอตติฐาปิ่ดสึกกะลีใหญ่อองผิดเสียดากะตัมมาตมาธิหลุเอรึหลุแม้กิชิบ้ากูอาลุงป้องซี้ปิ่ดอลุลุพ่อยาด้วยเมษะพะยามิสิมาปฏิปทาสุดาดีอิงาชิยะเนี่ยพั่วซี้ปิ่ดไปทาหอดากะมิสิมาปฏิปทาเว้ย เออมิสิมาปฏิปทาဆိုတာတခြားပြောတာမဟုတ်ဘူးလက်တွေ့ကျင့်သုံးရဖို့တစ်ဖက်ကနေပြောမယ်ဆိုလို့ရှင်မิสิมาปฏิปทาဆိုတာတမထကျင့်စဉ်နဲ့วิปัตตนาကျင့်စဉ်ကိုအချင်းချုပ်ပြောပြတာပဲမှန်ပါဗျာကျင့်ချုပ်ခေါ်လိုက်တာဘယ်လိုကျင့်ချုပ်ခေါ်တာတုန်းလို့ဆိုရမယ်ဆိုရင်ကြည့်နာမသမာဓိဆိုတာကိုကြည့်ရင်ယသဗျာက ဒီမဂ္ဂင်ရှိပါတဲ့ကတခုစီတခုစီရဲ့အသေးစိတ်ကိုရှင်းပြတဲ့တုတ်တန်နေရှိတယ်။တန်ယုပ္ပန်နေတော်မှာမက္ခတန်ယုမှာဝိဘံကတုတ်ဆိုတာရှိတယ်။အဲ့ဒီဝိဘံကတုတ်မှာနာမသမာဓိဆိုတာဘာလဲလို့မေးခွန်းထုတ်ပြီးတော့မြတ်စွာဘုရားကရှင်းပြတယ်။နာမသမာဓိဆိုတာတဲ့ कामगौ आयोनेगा सैकु लुट्ठत्वा आ
อกุตุอตวยฤาก็ไส้โกลุถั่วตั้วเอามังกันเนี่ยอายุเล็กตะคู่บ่มาจันทร์ซีจินไส้โกจินนิดแต่หมู่ปิติผิดจินฉันนาจินปัญญายินสุดะตวาวะเตยางาคู่เนี่ยยัตติปิ๊ดเนี่ยเด้อเส้นหาตาปรมะสันอเส้นโลขอเลยเอริปรมะสันอเส้นหาวิเวกะสปิติทุกข์ กามกุญอายุอกุตุฤาผิดชาไล่ลุยะลาเดนิเตจินัมมุฉันนามุเอไรฤาวิเวกัสสะปิติทุกขะวิเวกะสระกามกุญอายุฤาโกส่งขวาไล่เดอกุตุฤาอารมณ์ผิดชาไปไล่เดอกุตุฤากามกุญอายุฤาก็นี่ปิ๊ดลุถั่วตวาดาวิเวกะโลขอซะสระเอไรลุถั่วตวาจินจอกผิดปอลาเด ปิติทุกข์นิเตจินัมมุเนี่ยฉันน่ะหมู่ดิไอ้ฉันน่ะหมู่เลยอ่ะตมะริสอนอันเนี่ยยะละเดฉันน่ะหมู่เลยဖြစ်ดีด้วยจ้ะตัมมาตมะธิเว้ดิตาดังนั้นบาပြောน่ะตรงสอตมะทัจจินสิงอ่ะอเส้นเนี่ยตมะริสอนอันตะคู่ก็ပြောป่ะရှင်กุณณญาหมู่อยู่เนี่ยเป็นสาวกิฤาโกญัสสอบยาตมะทัจจินสิงโกที่ตัมมาตมะธิเนี่ย ขอเปลี่ยวนี่ล่ะเนาะแต่ว่าสัจจะเรื่องมาတော့แม้กิชิบ้าโกจิญญุยีตั่วท่าราตาปาราตะแกฮ้อนี่ได้เฉยมาตัมมาตมาธิสรว่าบาเลยสรว่าโหชิ้นเปลี่ยวนี่ล่ะโทโลตุ๊ดตันนี่โกจี้มั้ยสรเพียฮะเตสิชิ้นเปลี่ยวนี่ล่ะเอริโลชิ้นเปลี่ยวนี่ดาโกหน้าท่องยินมั้ยญันแท้ๆปกปู่ฤาตะย้ายเนี่ยนอกกันนี่ไล่ปี้တော့อะไพลลุบตัวล่ะจิ้นตัวล่ะ ถ้าจังหวะเตียนน่ะยังทุจริตอติญญาณนี่ก็อายุไส้ปี้တော့นาล่ะโหอายุไส้ปี้တော့นาได้ด้วยจังเอกิริตาฤาก็ลุลัดตัวได้กามกุญอายุนี่ก็ลุลัดตัวได้สุกระเนี่ยก็ไส้กะลีก็ไอ้นี่แหละอุ่แห่ไปไล่ได้อาการจังตะเกเล่ลุลัดตัวได้อณีทาမျိုးหยอดตัวได้ป่ะครับเอริวิเวกัสสะปิติทุกข์ဆိုတဲ့အဆင့်ကိုရလာပြီ ဒါဟာတမန်တမာရီတစ်ခုပဲအဲ့ဒီနောက်မှာဉာဏ်စီမှုတွေးတောမှုဆိုတာတွေဟာတမာရီကိုအနောက်ရှက်ပေးသည့်အတွက်ကြောင့်အဲ့ဒီနှစ်ခုကိုဖယ်ရှားလိုက်တဲ့အခါမှာဝန္တာခြင်းချမ်းသာခြင်းတည်ငြိမ်ခြင်းဆိုတဲ့သဘာဝသုံးခုနဲ့ယတ္တိလာတဲ့အခါကျတော့ဒုတိယဆန်အဆင့်လို့ခေါ်တယ်အဲ့ဒီဒုတိယဆန်အဆင့်မှာလည်းပဲ ปิติหาสิทธิ์ကိုအနောက်ရှက်ပေးတာဖြစ်သောကြောင့်ထိုပိတိကိုဖယ်ရှားပြစ်လိုက်လို့ရှင်ဒုက္ခနဲ့တမာတိဒီနှစ်ခုနဲ့ယက်တည်နေတယ်တခါဒုက္ခချမ်းသာခံစားမှုကလည်းပဲစိတ်တမာတိကိုအနောက်ရှက်ပေးတယ်ဆိုပြီးတော့ချမ်းသာမှုခံစားတဲ့ဝေဒနာဒုက္ခဝေဒနာကိုဖယ်ရှားလိုက်တဲ့အခါဒုက္ခဝေဒနာအစာဥပိ္ခာဝေဒနာဆိုတာဝင်လာတယ်ဥပိ္ခာဝေဒနာနဲ့တမာတိကြတော့တမာတိကိုနှောက်ရှက်တာတခုမှမရှိ
เออแม้นี่จะบ้าฮ้อไล่ตัมมาตมาดิหลุเปล่าบิตัมมาตมาดิเอ่เดิบเบ่ฤกูญัสสัพพะสิ้นปะล่ะฮะตมทะเจ็นเซนตะคู่เอออมิญป้อยอมหมู่สิ้นปะล่ะเว้ยทีแท้แม้บาฤกูเลวะเมย์สู่ล่ะเลยไปป่าตั้วบิบิป้อเอ้ตัมมาตมาดิเจ็นเซนนอกแต่คันตัมมาวายามะสู่ล่ะจ้ะรอญัสสัพพะก็โจบังอัธุวะเมย์ เซนก็เนี่ยเรามิสิมาปฏิบัติมาดีลัญญ์ว่าชอบปีส่วนจูบังอัตถุมุเลียนเนี่ยปีสมุลุอัตถิจูบังอัตถุมุเลียสระบารุมาพิจิตรได้อกุตุเตียรีมาพิจยาอังดาสีไปสู่เจนดาจูบังมุตะคุมาดอรสะพิจบอลาได้อกุตุเตียรีกูเผยชาบุจูบังอัตถุเจนดาตะคุ มาผิดเตยได้กุตุเตียรี่ผิดปอลองจุบังอัธุชินดากะตะคูผิดปี้ได้กุตุเตียรี่โตปวาลองจุบังอัธุชินสระดากะตะคูดาจุบังอัธุมุ 4 กุตัมมาวายามะเวนโตสรุปชินกุณฑิญญะรุตะบอปอกเดลิบาลุวะมาสระตะบอปอกเด
อายุนี้เนี่ยด้วยได้คามาดูโลภะมาเพชรอ่องแท้ยามั้ยโทสะมาเพชรอ่องแท้ยามั้ยโมหะมาเพชรอ่องแท้ยามั้ยไอ้อะไรโหลแท้นี่ล่ะมาเพชรได้ได้อกุตุมาเพชรอ่องลงถาเว้ยนี่อ๋อครับเอ๊ะมาโดรสะโลภะเพชรตัวลงสิเพชรผู้อย่าจุษายามั้ยมาโดรสะโทสะเพชรตัวเองเพชรละได้โทสะกูญัญญัญนี้เพชรผู้จุษาครับมาเพชรได้ อติทุริอัญญทุริมะผิดเตยฤาฤาဖြစ်အောင်လုပ်ရမယ်ဖြစ်လာတဲ့အတိညာလေးတို့ပွားလောင်လောရမယ်ဆိုဘာလုပ်ရမယ်ဆိုတာကိုလည်းဟောဒီဘက်ကင်ရှိပါတယ်မှာတမဝါယာမဆိုတဲ့အချက်နဲ့ထင်ရှားပြပြီးတာဖြစ်တယ်ပေါ့တကယ်တော့တရားနာမယ်နဲ့ပြောမယ်ဆိုရင်တမဝါယာမဆိုတာဘာလုပ်တာတုံးဆိုတပ္ပထကျင့်စဉ်ကိုကျင့်နာနဲ့ဝိပဿနာကျင့်စဉ်ကိုတကယ်ကျိုးပန်းအထုတ်နေတာတမဝါယာမပဲပေါ့ အဲ့ဒီလိုတမ္မဝါယမဖြစ်လာပြီ။ဒါဖြင့်ကျိုးပန်းအထုတ်မှုဆိုတဲ့အခါမှာစိတ်ကလေးကဘယ်မှာထားရမှာတော့စိတ်ကဘာကိုတတိယနေရာမှာတော့ဘယ်ပေါ်မှာ ဒါကမ္မထံကျင့်စဉ်တစ်ခုကိုပေးနေတဲ့တော့သဘောပဲပေါ့နော်။ကာယဝေဒနာစိတ်ဓာတ်ကာယဆိုတာမိမိတဏ္ဍာမှာရှိနေတဲ့ထွက်လေဝင်လေဟာလည်းပဲကာယပဲ။ဝေဒနာဆိုတာကိုယ်တဏ္ဍာမှာရှိတဲ့ခံစားမှုပဲ။ဝမ်းတာတဲ့ခံစားမှု၊ချမ်းသာတဲ့ခံစားမှု၊ဆင်းရဲတဲ့ခံစားမှု ဝန္တာချမ်းသာနှစ်ခုရဲ့စัจ္ဇမှာဖြစ်တဲ့ခံစားမှုအဲ့ဒီခံစားမှုရဲ့သဘာဝတရားတွေဟာဒါအာယုံပြုရမယ့်အရာတစ်ခုတတိလေးထားရမယ့်အရာတစ်ခုနောက်တစ်ခါကိုယ်ရဲ့စိတ်ကလေးအခြေအနေကိုသိဖို့စိတ်ဟာအာယုံပြုပြီးတော့သိရမယ့်အရာတစ်ခုဉာဏ်နဲ့သဘာဝတရားတွေကိုလည်းပဲသိရမယ်လို့ဟောပေါင်းလိုက်တဲ့အခါကျတော့ကာယ เวรณานุปัตตนาสิทธานุปัตตนาธัมมานุปัตตนาที่อายุนี้เว้ยตติฐานะแม้นุพอตติฐานะเลยสรว่าจิตเส้นขึ้นเลยล่ะตรงสอตมถะจิตเส้นเนี่ยวิปัตตนาจิตเส้นขึ้นเลยล่ะเว้ยดีจิตขึ้นเลยรู้สิธัมมาตติลงงานปี้นี่เลยพอเออชုံจี้ไล่มั้ยสรยิงตมถะจิตเส้นแม้จิตขึ้น မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်ရအောင်ဖြစ်ပြီးသားအကုသိုလ်တွေဖယ်ရှားဖို့မဖြစ်သေးတဲ့ကုသိုလ်တွေဖြစ်ဖို့ဖြစ်ပြီးသားကုသိုလ်တွေဖယ်ရှားဖို့ဖြစ်ပြီးသားကုသိုလ်တွေတိုးပွားလာအောင်လုပ်ဖို့ဆိုတဲ့ဒီကြိုးစားနေတာပဲခြုံပြောလိုက်လို့ရှင်ကြိုးစားနေတာပဲဒါမှန်ပါဗျာအေးဒါကြောင့်မို့သမ္မာဝါယမသမ္မာသတိသမ္မာသမာဓိဆိုတာ သမ္မာဝါယမနဲ့သမ္မာသမာဓိကဘယ်သူ့ကိုထောက်ကူပြုတာတုံးဆိုအလုံးကသမ္မာသမာဓိကိုထောက်ကူပြုတာဖွဲ့စည်းလိုက်တဲ့အခါကျတော့ဒါသမာဓိမဲ့ခင်ဆိုပြီးတော့ဖွဲ့စည်းပေးထားတယ်ပေါ့သမ္မာပါဗျာသီလမဲ့ခင်ပြီးလို့ရှိရင်သမာဓိမဲ့ခင်ကျင့်စဉ်ကိုကျင့်ရတယ်ပေါ့အဲ့ဒါလို့ကျင့်စဉ်ကျင့်လို့ရှိရင်ဘယ်မှာသွားအထွတ်ထွတ်ရောက်တုံးဆိုရင်သမ္မာဒိဋ္ဌိမှာပဲသွားအထွတ်
là bà gu bió ra lê lu nhà sa bia ga xin nè kha ma dukkhi ñānan dukkha tamuri ñānan dukkha nirodhi ñānan dukkha nirodha gāminiya patipadaya ñānan lu tama deti ye deivai gu xin nè kha ma nhà sa bia dukkha gu dukkha lu ti re lu so ga re ga da vipadana chin sin ta khu ye ayon ta khu bió ra be chúng phải biết niệm niệm nam mô niệm niệm đa đâu khả, ở đây đâu khả u tì la đấy, đâu khả u đâu khả lu tì la đấy, tì la u niệm ga u đi đâu khả ba chồng phe ya đấy, so ra lên tì la đấy, đâu khả tâm uri nhàn, đi đâu khả bên nhà mà sống ta đấy, so ra sống ta bên nhà u lấy về xin nhị tì la đấy, đâu khả ni ro đấy nhàn,
เออแล้วอสงฏัพพุนีลังก็บาเลยสู่ราวก็เลยตีละเนี่ยทุกข์นิโรธกามินีอ่ะปฏิปทาญาณน่ะเอ้อน่ะกูมังกรเนี่ยอัญญ์ถ้าอล้นอเส้นญินตัวได้มังกรเนี่ยอัญญ์ตะคู่ပြောน่ะเนาะครับดีแต่มาจี้ไล่มั้ยส่วนตัมมาทิฏฐิมาทุกข์ญาณนั้นลุပြောไล่กระเดะอ่ะวิปัตตนะชื่อกูญัสสะพยาฮ้อได้ตะยาเว้ยชื่อเลยสู่ ทุกข์ก็ไปชื่อทุกข์สรว่าบาริก็ပြောน่ะเราสอยุบเน่นน่ะเว้ยไอ้ยุบเน่นน่ะนี่ฮะทุกข์ไอ้ทุกข์ก็เหมือนปี้ลงสิทุกข์ตมุริยะก็เลยไปเหมือนล่ะไอ้ทุกข์ตมุริยะเหมือนล่ะพี่แล้วทุกข์นิโรธะน้อมซ้อมมาทุกข์นิโรธะก็ตีพี่แล้วทุกข์นิโรธะกามินีปฏิปทาเนี่ยทุกข์นิโรธะก็ตีเลย จริงๆပြောရမယ်ဆိုရင်วิปัตตนาจิตสินตะคู่ติสสา 4 ဒီရှိခုเนี่ยปูป้องပြီးတော့အဲ့ဒီရှိခုเนี่ยဘာကိုမြင်အောင်ကြည့်ရတာတော့ဆိုဒုက္ခကိုမြင်အောင်ကြည့်ရတယ်ဒုက္ခပေါ်မှာအလုံးလုံးရမယ်လို့ဒီလိုပြောတယ်အဲ့ဒီဒုက္ခပေါ်မှာအလုံးလုံးသည့်အခါမှာဘယ်လိုအကျိုးကျေးဇူးတွေရလာတော့ဆိုဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းတရားကိုဖယ်ရှားပြီး ဒုက္ခအဆုံးသက်ချုပ်ငြိမ့်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဟာဒါအကျိုးပဲ။အဲ့တော့ဝိပဿနာချင့်စဉ်တစ်ခုဘယ်လိုကျင့်ရမှာတုံးဆိုတာဒီမှာပါလာတယ်ပေါ့။မှန်ပါဗျာ။မေကတ္တစ္စာကိုမိမိတဏ္ဍာမှာထူထောင်ပြီးတော့ဒုက္ခသစ္စာပေါ်မှာအလုံးလုံးတဲ့အခါမှာဒုက္ခတမှုရိယဆိုတဲ့တဏ္ဍာကိုဖယ်ရှားပြီးဒုက္ခနိရောဓဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတာပဲ။ เอ้อล่ะฮะพุทธมัสสวาเยมิสิมาปฏิปทาลั้นเสร็จมั้ยปิปิสงสงนี้พอปัดท่าเลยครับครับถูกต้องยะแม่หาอลุลุยะแม่เนียยะละได้อโจเจซูเผยชะยะแม่อะยายะละได้อโจเจซูสุดแล้วดาก็เป็นติสสารเลบาลูกเปล่านะป้อครับครับเอ้อนี่ตัมมาทิฏฐิลูกห้อไล่ท่าเนี่ยตะใจเนี่ย ทิสสาเลบาอมันเตยาอมันเตยาဆိုတာအလုံးလုံးဖို့ပဲအဲ့ဒီအလုံးလုံးလို့ရရှိလာတဲ့အသိဉာဏ်အဲ့ဒီအသိဉာဏ်ကိုဆိုလို့တယ်အဲ့တော့တမ္မာဒိဋ္ဌိကိုချက်ပြီးတော့ကြည့်မယ်ဆိုရင်ပရိစ္ဆေသဘောပတ်နဲ့ပြောမယ်ဆိုရင်တမ္မာဒိဋ္ဌိကဘာတွေမြင်တာတော့ဆိုရင်စောပါစုအဝိဇ္ဇာကိုလည်းမြင်တယ်အဝိဇ္ဇာဖြစ်ကြောင်းတရားကိုလည်းမြင်တယ် อวิชชาฉุบจ้องอัจจังก็เลยเนี่ยอวิชชาฉุบอย่าฉุบจ้องอัจจังก็เลยเนี่ยแม้กินติสสารเลบาเว้ยอติงคาระเนี่ยปัดแต่พี่รอเลยดีเล็กๆกูเว้ยเนี่ยนะติงคาระสรว่าบาลุติเดไอ้ติงคาระนี่บ้าจ้องผิดเดสรแต่ตมุริยะก็เลยติเดไอ้ติงคาระนี่เบมาฉุบเดสรแต่นิโรธะก็เลยติเดไอ้หลุฉุบชิ้นตัวยกเสร็จแต่อัจจังหลุสรแม้กะก็เลยติเด ပရိသတ်သဘောပတ်အင်္ဂါ12ရပ်စလုံးကိုသစ္စာလေးပါးရှုထောင်ကနေအကုန်သိသွားတာဝိညာဉ်ဆိုတာကိုသိတယ်ဝိညာဉ်ဖြစ်ကြောင်းတရားကိုသိတယ်ဝိညာဉ်ချုပ်ရာကိုသိတယ်ဝိညာဉ်ချုပ်ကြောင်းအကျင့်ပရိပဒါကိုသိတယ်ဟောလေးချက်လေးချက်လေးချက်ရှင်းရှင်းကြီးမြင်သွားတယ်သမ္မာဒိဋ္ဌိဒါပါပြောတာတုံးဆိုဝိပဿနာကျင့်စဉ်တစ်ခုအကျဉ်းချုပ်ဖော်ထုတ်တာမြတ်စွာဘုရား ဘာဖြစ်လို့တုံးဆိုရှင်ကုန်တညာတို့ဆိုတာကခဏိပဲပွင့်တော့မယ်ရေပေါ်မှာပေါ်တက်ပြီးတော့ရင့်နေတဲ့ကြာဘူးကြီးတွေနဲ့တူတယ်ပေါ့မှန်ပါဗျာနည်းနည်းလေးပြောလိုက်တာနဲ့သဘောပေါက်သွားမယ်ပုဂ္ဂိုလ်တွေကိုအဲ့တော့တမ္မာဒိဋ္ဌိဆိုတာဒုက္ခဒုက္ခသမုဒယဒုက္ခနိရောဓဒုက္ခနိရောဓဂါမိနိပဋိပဒါဒီလေးချက်ကိုသိတာတမ္မာဒိဋ္ဌိလို့ပြောလိုက်တဲ့ဖြင့်ဝိပဿနာကျင့်စဉ်တစ်ခု
ဒီလိုဆိုလို့တာเนาะအဲ့တော့ကြောင့်မလို့မေဇိမပฏิပဒါဆိုတဲ့ဒီမဂ္ဂင်၈ပါးလမ်းကြောင်းကနေရှောက်လိုက်လို့ရှိရင်စက္ခုကရဏီအမြင်မျက်စိတွေဖြစ်ပေါ်လာတယ်ညာနာကရဏီအသိဉာဏ်တူတွေဖြစ်ပေါ်လာတယ်ဥပါဒမစိတ်တွေငြိမ့်အေးလာတယ်အဘေညာထူးသောဉာဏ်ဖြင့်သိလာတယ်သံဘောဓမမကံကံသိလာတယ်နိဗ္ဗာန်ရဲ့နိဗ္ဗာန်ကိုမျက်မှောက်ပြုလာနိုင်တယ်လို့ဆိုတယ် ဒီအကျိုးကျေးဇူးတွေဟာရရှိသွားနိုင်တယ်အဲ့တော့မြတ်စွာဘုရားကဒီမဇ္ဈိမပဋိပဒါလမ်းစဉ်နဲ့ငါကိုယ်တိုင်ကျင့်ခဲ့လို့ဒီအဆင့်တွေကိုရောက်လာတယ်အော်အနုယောဂနှစ်ပါးကိုဖယ်ရှားပြီးဟောဒီမဇ္ဈိမပဋိပဒါလမ်းကြောင်းကကျင့်လို့ရှိရင်လမ်းကြောင်းကသွားလို့ ลัญญังก็ตั้วลงถึงทุจาได้อติญญานเนี่ยยาลาเลยมั้ยลูกศีลกุณฑิญะอมุอยู่ได้ปินสาวะเกรีโกดีโลရှင်းပြတာเนาะครับเอออะไรมาแม่งရှင်ပါကိုအသေးစိတ်တဲ့မှာတမ္မာဒိဋ္ဌိဆိုတာမတ္တမအရေးကြီးတာဖြစ်တော့ကြောင့်ရှေ့ကနေပြီးတော့ဟောထားတယ်တမ္မာသင်္ကပ္ပမမံကံကတွေးတယ်ဆိုတာဘာ วิปัสสนาจิตเซนကိုจิตနေတယ်ตมถะจิตเซนတစ်ခုကိုจิตနေတယ်အဲ့ဒီจิตနေခြင်းဒီပင်နေနိက္ခမ္မသင်္ကပ္ပမမံကံကံတွေးနေတယ်အတွေ့တစ်ခုပဲပေါ့မှန်ပါဗျာယုတ်ကိုယုတ်လို့တွေးတဲ့အနံကိုနံလို့တွေးတာမှန်ကန်တဲ့အတွေ့တစ်ခုပဲနိက္ခမ္မသင်္ကပ္ပထဲမှာပါပဲပေါ့မှန်ပါဗျာလောဘနဲ့တွေးတဲ့အတွေ့မဟုတ်ဘူးနောက်ဒေါသနဲ့တွေးတဲ့အတွေ့မျိုးမရှိဘူး ညစ်စဲလို့တဲ့အတွေးနဲ့အတွေးမျိုးလည်းမရှိဘူးဆိုတော့သမ္မာသင်္ကပ္ပမမံကံကံတွေးတယ်ဆိုတာတရားကျင့်နေတဲ့ပုဂ္ဂိုလ်ရဲ့ယုံနာနမသင်္ခါရပေါ်မှာရှုမြင်သုံးသပ်ပြီးတွေးနေတဲ့အတွေးဒီမှန်ကန်တဲ့အတွေးပဲမှန်ကန်တဲ့အတွေးနဲ့စိတ်ကိုအာယုံပေါ်မှာတင်ပေးနေခြင်းဖြင့်အသိဉာဏ်ဖြစ်ပေါ်ဖို့ရအတွက်များစွာအထောက်အကူပြုနေတယ်လို့ဒီလိုဆုံးလို့ပဲအဲ့ဒါလို့အထောက်အကူပြုဖို့
ตัณหาอัธุจะได้คําสิกะตฤติสิผู้อย่างก็กายเวรณาสิทธะธรรมะรู้สุเลยที่อายุมมาตฤติสิเอยุคนั้นมมาตฤติสินี่เลยสุโลษิญยุติอาวมมาตฤติสินี่เลยสุญถ้าธรรมานุปัตตนาโหอายุปิฏิเลยตบอเวพอเวรณาโหตฤติสิ ไสโกอายุญญีเลยสมมุติสิทธิ์ตันนุปัตตนาเวพอเอรลุตบาวะเตยะตะคู่กูอายุญญีน่ะหากายานุปัตตนาเวรณานุปัตตนาสิทธิ์ตันนุปัตตนาธัมมานุปัตตนาหลุสุเลยที่ชุมัพพะยะอายุ 4 မျိုးကလွဲပြီးတော့တတိထားเสียပါမှမရှိဘူးအဲ့ဒါလို့ရှုခြင်းဖြင့်သမထခြင်းစဉ်ရကျင့်လိုက်လို့တည်ငြိမ်လာတဲ့တမာရိဆွမ်းအားကိုအသုံးချလိုက်တဲ့အခါမှာအမှန်တရားတွေကိုရှင်းရှင်းလင်းလင်းကြီးသိသွားတယ်လို့ဒီလိုဆိုလိုတာအဲ့ဒါမရှိမှပฏิပဒါအကျင့်ပဲအဲ့တော့တမေဆက်ကြကိုတမန်အားဖြင့်ကြည့်မယ်ဆိုလို့ရှင်အေးတမထခြင်းဒီကလည်းမပါဘူးဝိပဿနာခြင်းဒီကလည်းမပါဘူးရှင်ကုန်တင်ညာတို့ဘယ်လိုလု
mà phụ nó nhận thức được bao nhiêu đấy, tâm ma đối thi lu biểu lại thành này là gì nè, tâm ma đối thi sửa, đâu khác gì đi ra, đâu khác tâm uri ra gì đi ra, đâu khác ni ro ra gì đi ra, đâu khác ni ro ra cái mình đi bơi ra gì đi ra, họ ở trên ngồi là đi đấy, thu ở trên trên, xíu mai em ấy hào là đi đấy, phe xa em ấy yào là đi đấy, nhà mua biểu em ấy yào là đi đấy, số tu ti mu à biết sống đó vì lý. Nào thầy bà má mà lưu rõ. Thầy cho mô lưu, mấy gì mà bà đi bà rá lưu sửa thế mê. Tâm bà thá chân sinh yếu, huy bà thân hạ chân sinh yếu. Nhất sọ bà, lãnh nhầm bì rõ, khó bì lại đệ, đệ yá về phía đệ khó. Chông gông bì rõ bì rõ mê sinh, cô rõm nhạc cô rõ anh chân lạ. Á nà bà nà, kâm thá ngô, ai yông bìu, sơ bà rõ. Anabanao, ayo bubiro, tamadi yala, ta tamadi gu tu dong, tamatan chen sen.
Eri tamari yala bide kama. Tuza masire the vava diarigo, shuma senyan laida jaro tamadeti. Shuma senyan mugu, seka nebido, tembe nidaga tamadengaba. Eri shuma senyan muri, tupala on juza nidaga tamawayama. To shuma senyan mune, sekaline, kwamado on tembe nidaga tamadamadi. Hodi. ငါးခုနဲ့အလုံးလုံးသွားတာပဲဒါကြောင့်မို့ကာရပကမက္ခင်တရားထုတ်နေတဲ့အချိန်မှာသမာဓိဋ္ဌိရဲ့သမာသင်္ကပ္ပသမာဝါသမာဝါယာမသမာသတိသမာသမာဓိဆိုတဲ့ဒီငါးခုနဲ့အလုံးလုံးပြီးတော့တရားကျင့်သွားကြတာအဲ့ဒီငါးခုဟာတရားထုတ်နေတဲ့အချိန်မှာစွမ်းကုန်စွမ်းဆောင်မှုပေးနေကြတယ်လို့ဒီလိုဆိုလိုတယ်ဘယ်တရားပဲကျင့်ကျင့်မင်္ဂနဲ့လမ်းစဉ်နဲ့ကျင့်လို့ရှိရင် ဒီငါးခုနဲ့သွားနေတာပဲပေါ့အဲ့လိုမဇ္ဈိမပဋိပဒါကိုမြတ်စွာဘုရားသခင်ကိုရောမြတ်ကဟောတယ်မဇ္ဈိမပဋိပဒါသာသနာတော်မှာမှန်ကန်တဲ့အကျင့်ဆိုတာဒီအကျင့်ပဲလို့ဆိုပြီးတော့ဒီမှန်ကန်သောအကျင့်ကိုကျင့်ဖို့ရအတွက်မှန်ကန်တဲ့ အချက်၄ချက်ကိုမြတ်စွာဘုရားကဆက်ပြီးတော့ဟောကြားတယ်အဲ့ဒါသစ္စာ၄ပါးကိုဟောပြောတာအဲ့တော့ဓမ္မစကြာမှာဓမ္မစကြာသစ္စာဒေသနာလို့ဆိုတဲ့အတိုင်းအမှန်တရား၄ချက်ကိုအမှန်တရားကိုမသိဘဲနဲ့သမာဓိဋ္ဌိဆိုတာမဖြစ်နိုင်ဘူးပေါ့အမှန်တရားသိလို့သမာဓိဋ္ဌိလို့ခေါ်တာကိုအဲ့ဒီမှာမြတ်စွာဘုရားက ကမ္မထာအထောက်ရတဲ့နေရာမှာလိုအပ်တဲ့အချက်၄ချက်ဟောဒီမဇ္ဈိမပဋိပဒါကျင့်စဉ်ကျင့်တယ်ဆိုတာကိုအပြည့်စုံဖော်ပြလိုက်တယ်မဇ္ဈိမပဋိပဒါတော့ကသမာဓိဋ္ဌိသမာသင်္ကပ္ပစတဲ့ဒီရှင်းမျိုးကိုပဲမြတ်စွာဘုရားကထူထောင်မှုပြောတယ်အဲ့ဒီလိုထူထောင်မှုပြောပြီးတဲ့အခါဘယ်ပေါ်မှာထူထောင်ရမှာလဲဆိုတာကို ဘယ်ပေါ်မှာထူထောင်ပြီးတော့ဘယ်ဟာကိုဖယ်ရှားပြီးဘယ်ဟာကိုမျက်မှောက်ပြုအောင်မှာလဲဆိုတာကိုထင်ရှားအောင်လို့သစ္စာ၄ပါးကိုဆက်ပြီးတော့ဟောတာအဲ့တော့ကြည့်လေနောက်ကနေပြီးမြတ်စွာဘုရားဟောတာဣဒံခောပနဘိကခဝေဒုက္ခရိယသစ္စာတကယ်မှန်ကန်တာကိုအရင်မြင်ဖို့အရေးကြီးတယ်ဒုက္ခဆိုတဲ့ရိယသစ္စာ ပါရီကိုဒုက္ခလို့ပြောလို့တာတော့ဆိုထင်ရှားတာလေးတွေကိုအရင်ပြောပြခင်ဗျာဆရာဘာလို့တော့ဆိုရင်အတိခက်မှာဆိုလို့ဒွေလွေလေးနဲ့သိနိုင်တာဘာလို့စာတိပိဒုက္ခပရိသေရေနေရတယ်ဆိုတာဒုက္ခလို့အဲ့တော့ပရိသေရေနေရတာဒုက္ခလို့ဆိုတာဘာကြောင့်ဒုက္ခလို့ပြောတာတော့ဆိုရင်လောကမှာကြုံတွေ့ရတဲ့ဆင်းရဲမှန်သမျှမွေးဖွားလာခြင်းကစတာပဲမဟုတ်လား သို့သောအထက်ကရာတွေထဲမှာတော့ဘာတွေကိုရေးတုံလို့ဆိုလို့ရှင်ဇာတိဒုက္ခအမိဝမ်းမှာဆင်းဆင်းရဲရဲနေရတဲ့ဒုက္ခတွေကိုပြောတာသို့သောအဲ့ဒီဒုက္ခတွေကိုလူတွေကကိုယ်တိုင်ခံစားပြီးတော့မှတ်မိမှတ်တိနေကြလားဆိုတော့ဘယ်သူမှမသိဘူးအမိဝမ်းထဲမှာဘယ်လိုနေခဲ့တယ်ဘယ်သူသိဘယ်သူမှမသိဘူးဒါကြောင့်မို့လို့ဇာတိဒုက္ခလို့ဆိုတာအထက်ကရာဆရာကအဲ့ဒီလူဒုက္ခရောက်ခဲ့တာလို့ဆိုတာထောက်ပြ ဆိုလိုရင်းကတော့အဲ့ဒီလူမွေးဖွားလာခဲ့တဲ့အတွက်ကြောင့်အခုကြုံရတဲ့ဒုက္ခတွေကမွေးဖွားလာခဲ့လို့ကြုံရတာလို့ဒီလိုဆိုတယ်။ဒါကြောင့်မို့ဒုက္ခဝဋ်ထုပါပါ။ဒုက္ခဖြစ်ဖို့ရာရဲ့အကြောင်းဖြစ်တယ်။မမွေးခဲ့ဘူးဆိုလို့ရှိရင်ခေါင်းကိုက်တာတို့ကြောအောင်တာတို့ဖြားနာတာတို့ယောဂဝေဒနာတွေတို့ဖြစ်မှာမဟုတ်တာဘူး။မှန်ပါဗျာ။ဖြစ်လာခဲ့ခြင်းမြတ် ဇာတိကိုဒုက္ခလို့ဒီလိုပြောတာ။အဲဒါကရာဆရာကြီးကတော့အမိဝမ်းထဲမှာဘယ်လိုနေရတယ်ဆိုတာတွေကိုအမိဝမ်းထဲမှာနေရမှာကြောက်ရွံ့လန်းအောင်ဇာတိဒုက္ခရဲ့အသေးကိုဖော်ထုတ်ပြီးတော့ရေးထားတယ်။နော်။စာသစ္စာချက်အောက်ထက်ဝန်းရံပုံနံညီလောင်းဆိုတဲ့ ကဗျာလင်းကအတိုင်းပဲပေါ့မိဝမ်းတိုက်ဝဲနော်
bên này lão lu cháu cô quan biểu chú nó cứ cha ô khang tha liền số vui đó rồi sau đó phải gì vậy tha đấy sao đi theo khan này bắt được biểu đó đó phong yêu đời rồi biếng biểu sinh ra chỉ lại mấy số mi ba quan này mà ở lâu nề cái à ra tí mà mất đi vậy mất đi cái à bố bố đó đó tí nhà mấy số lô xin này cháu sẽ là gì đều thiên là đó bố tăng vui gấp chết xe nó già là bố ý nhớ so với họ lo yên ngang, sa đi bị đau khà so ra, mỗi pha là ra ha đau khà, à lo yên lết đẹp xin lo sa đi bị đau khà lo họ lại đó. Ê nào bây giờ mỗi lần bà biết uể ra sa ra bị đau khà, ê khán nào go ya là lo mỗi lần bị lên nào mà, cha ya ra na ra khán nào go đau khà yếu thà đi, à lo na trên cái khay mồ đi, sa đi bị đau khổ. Nào xong tiền xong nhà chơi xong rồi đâu cả đi đâu cả đi cả ăn luôn đi ra làm chuyện mà lần nào bị đâu cả lấy nhiều siêu giả xem giả đấy đã nhà này đã xài này đâu cả đấy nào để cho bố người này đã xài này biếu mày đấy bị hì với biếu có đâu có cô chỉ khen này tất đồ hóa tiền khá là cô chỉ khen này tất đồ hóa cô nhất đã để biết gì thế cháu muốn năm yêu rồi luôn, con nít đệ đệ bố cụ con nít đệ đệ biết gì, ai ra nè khoe khoang đoái ra là người đâu khả, ờ đi làm nhân là người đâu khả đi, biết chưa? À bây giờ thì làm bây giờ có đâu khó, cô mình chết đệ nè bố cụ, cô mình nít đệ đệ biết gì thu đông biêu này à, à bây giờ thì làm bây giờ có đâu khó, ok nè, nuôi đi anh làm bố ai ai con anh em mình xí, nó, số ba số, em anh em bố ai nề để thèm ấy, bố ai mua số đấy, thì giờ đi uổng gì nè, bao tiền sát san nề ra là lao đâu khai nhau này, bỏ, đã áp bì ấy, làm bì ông có đâu khó số này, làm như biểu là, nó, tận đầu bao tiền khai ra đi nè, bao tiền nề ra ra đấy, ờ áp bì ấy, làm bì ông có đâu khó, nào để cứ yam bế san na lập đi, tam bì đâu khả nè, cố lo chân na đi mà yau, chích chân na mà chích na na đi à mía đi, tôi đó sao bị chăng à mông mía ra, mà chích na na u, tam đà lu mía ra số là ba rong số nhỉ, u chín sinh nhật nè, mà châu nhật nhà bu, tam đà lu mía bu, cố lo chân na cái mía ra núp vô nề chân nè mía bu. Cô cô ra ngã mấy lần chăm mà chân đấy, mấy nhà vụ cô cô ra ngã mà đi vụ mà đi chơi vụ ở đây sinh viên này mấy nhà vụ, ô, ai ra cũng biết rồi, yam bế sanh na là bậc đi, tam bì đâu khang, em đã mắc đấy về gì, ô, nấu sớm mà, lúc đi ngã đâu khang luôn mà đi đây hà đi cũng nhớ sao vậy, nấu sớm thâu vậy. Tăng khai trì nạ bên sư bà ra nạ khăn đà bì đô khá. Phô yên rô đà rùi yá thà rè khăn đà hà. Sơ bà rô, yá sì rô, nà rô, nà khao rô, lê yá rô, gô rô. Sì tù sù rè. Nà vì rô khán giá chá đê, mát đá chá đê, sì sò chá đê. Á lô hà, á tì sì tì, á lô hà, khăn ngá bà bè mò nà. Ari khana ngá vá dhokha bê lúc chó ra. Đã vipadana sư vô dhokha sư ra bá lúc hồ rộng vipadana sư vô áyô nê nê nhá sá vya thông chá lại thám hó. Ari vipadana áyô nê nê dhokha vô thông chá lại thám hó. Ara bá nê tí dhokha vô tí ong lô á má lê lúc sô yên. Khó nà rô ngá mê sĩ mạ bá tí vá rá lúc chó thá rê mê kinh sá bá nê bê lô á má bê. Ta chẳng muốn luôn. Cái tâm sa ta bị khuy thấu khả ni rõ ra cái mình này bất di bất ra riya tế sa so biểu. Lê gu miao tế sa gu khó đấy khả mà. Ai dám nói là riya thiên hi có mấy con. Ta về thì bây giờ mà học rồi, nó. Ở đó thấu khả ni rõ ra cái mình này bất di bất ra so đấy. Mấy cái tế sa này, mấy gì mà bất di bất ra so là tu về lục tử lục mà. Mấy gì mà bất di bất ra so là ta học biểu ra. Ở đó mấy gì mà bị đi vậy cả, bắt đầu bỏ lâu lâu à mà lấy xem, ở đây đâu khác ở tì ăn lâu à mày, đâu khác ở tì lâu xem, đi đâu khác bao giờ xin đi ra đâu, xin nhận đông ta lại để khá giá đó, đâu khác xin đi chơi chẳng,
Katamasa tabekwe. Dukkha tamudayo. Katamasa tabekwe. Dukkha tamudayo. Riyatisa. Dukkha pshichong. Tamudaya tisa sura. Pale lu sura kama. Yayantana ponu puika. Nandiraga dahagata. Tatara tatara binandini. Tiyachita. Kama dana, bawa dana, wibwa dana lo. Dilo tau miu kwe biro. Dana tau miu. Erilu kwe biro, yasab yara. Hore. Yaya dana bono buwika. Bawa adegu, tada lele pshisi dan. Da duye sanshon nai muri gu piya. Nandi raga dahagata. Ayuni net patela lo ye. Nita dade, jina dade. Tatara tatara binandini, pe ayong mepsipi, di ayong demu yudwai, nao ayong demu pyong pyong biro, nitendate, chinatate. Eri danaha, kama dana, bawa dana, wibwa dana, ho, dana tomyo shi. E dana tomyo rema, adebe semanga, kama dana lu sura, yasiga mien biro, nitesea ayong, yasiga miare, nitesea ayong naga jare, nitesea ayong sure. Ti nitesea ayong ni boma, dreta nitemu, kama dana lu kore. Bawa dana jaro. Ma yune, tatada deti adwene. Eri ayong ni boma, shumyen tonda bi, dreta re, dana lu, bawa dana lu kore. Vipova dana surajaro. E delusion bama mapshipu lu. Aloha piyadwarave lu. Yusare osira detine dwela reha jaro. Vipova dana. Vipova sura. Pova kim piyadware sura. Tebe u piyora. Toto. Saudo tema yetare. Vipova dana sura niyama. Vipova sura tacha niyama. Sisengule vipovatraga hora shidebo. Sisengu hora jibiro vipovatana sura sisengu dvetare dana alo tilo. Tu adwene duvadu. Hala. Payamahopane payalobido jitara shidele. No? Payadavune sagaha payahore daime mayamabo. Edilusu in payare tatware po deve miyahula. Pamalu yetare saudo tema, vipova dana sura, sisen osari goma damet. Eri sisen osari goma damet dana sa kama dana rema padwa vive. Erago, adalo bio, vipova dana sura, osira dechine, dwere dana sura, maho fu sura, edebe mune, yejara re, shi dire, no? Eri sao miuro, ma patai fu bo. Manga mu lemesi u. Erodagesimanga kama dana, bawa dana, vipova dana. Bawa dana sura, bawa mas, sentaura, mien ni chine, bawa sema piachimu sura, tatada, yusane, dwene, dana mu. Vipova dana sura, divoa bim, piadware, lu, yusare, osira, de chine, shene, dana mu, tilosolure. Daga, amanga, deve, no? E dukkha phichang daya sura ditana ve lo ti la ehri ma takha dukkha nirodha dukkha chong ngain twa re sura ba le lo sura di ma dukkha chong ngain ne lo pyo pi lo yaswa bya ga khwin so de ka blo so rong so yin yodatta yewa tanaya atita wiraga nirodho Sāgō pati nete gō mōti anālayo lō. Dēlō pēnsu. Eri tannā gō lōngwā sōmpēn nāin lāitā. Ayādi dhokhā nīrōrā vēdō. Tāgā bābālō dīlō pjōlē. Dhokhā nīrōrā sūrā dhokhā wū chokdē sūrē niyāma. Dhokhā yē chokchēn lō mābjōvēne. Tannā yē chokchēn lō mīyāsāpjā hōtārē. Dekero dhokha nirodha sura sakalunga dhokha chokchen sura dhebe me yare. Daime dhebe shenne kama tannaya chokchen sura ne shenne. Bhavilu dhilo shenne unu sura. Achaum ma chokpe ne achuva peroma miyapu.
ถ้าจะมองดูเจ้ามูเป็ดนั่นมาช่วยยาเดือดสุดเลยได้เวลกูเช่นเช้าอ่านดูมีสัตว์ยาแต่น่าชมมาดูข้าชมทางเลยนี่ถ้าจะมองดูข้านิโรธาโอ้เช่นจ่าเลยข้ามาแต่น่าจะชมเช่นดูที่ลูกเช่นจ่าเลยเพราะอะไรด้วยที่นี่ละอ๋อพาลูกอ่ะมันเลยสูงสิงดูข้านิโรธาข้ามีนี่ปฏิบัติเอริดูข้านิโรธาสุดเลยเส้นกูยาวอ๋อ เจียมเอเจียงอะไรฮอดีมิสิมาปฏิบัติเจียมมาเวลุอ๋อที่สารีวาสุราเลยที่ชาจีไรเดียกาจารอวิปัตนาเจียนเซนตะคือนั่นเซนชาบยาทาราเว่ยอีนั่นจะว่าลุแต่เมื่อเสียจะเดียร์ออกมาลูกตัวบ่ปารีปานีเดียวสอที่ตามมาตามมาดีกูจีไรลุสิตามพระเจียนเซนตะคือเนี่ยสอบยาตามพระทูเรานี่กูขอทาน ธรรมะเด็ดดีกูจีไรไม่สุรุษีวิปัสสนาเจนสิงวิปัสสนาเยอายุวิปัสสนาอายุงูดูข้าเนี่ยจะทำเลยดูข้าเนี่ยจะวิโรไม่ใช่ปอล่าเลยข้าจะเล่าลูกว่าไม่ต้องมาว่าที่อาจารย์เราแม้กระทั่งสาวกแม้กระทั่งสาวเนี่ยดูข้าที่สาวมาเล่าลูกเด้เล่าลูกอะไรเด้ข้าจะรู้ดูข้าตมุริยาสุดเลยจะน่ากูเพลย์ไลน์ไหนเนี่ยดูข้าตมุริยาสุดเลยจ้องจะน่าเพลย์ไลน์ทางเนี่ยจะใจเนี่ย เดี๋ยวข้าอู่ทั่วโลกนี่เด็ดตมุริยาเนี่ยตัวนั้นเนี่ยเด็กใจเนี่ยทุกข้าเลยเนี่ยตัวนี้สุดเลยนิโรธาอู่สายที่ตัวนั้นเป็นหม้อเอ๊ะได้จะมองโลกที่อาเชกินตัวเซมเบรย์น่ะเป่าโนดีพวกเราเนี่ยสว่าที่สาดีดนาจะไม่เสียจากที่อารอจิโกเสียงคนเดียวมุกยูเด็ดเป็นสาวกีงาอูรูได้สิเช่นเนี่ยหัวใจปีโรนีราฮา แต่ว่าถ้าเจนเซนวิปัสสนาเจนเซนเจนเจ้าอาเพียงหอบย้อนในเจนอาเพียงเด็ดถ้าจะมองดีเจนเซนนี่ก็เจนเจนเจ้าก็อาทุกเช่นเพียงนั้นเลยมันกันเนี่ยอธิญญาณนี่ก็ยาสีนัยบีนาวโซนิบังกุมยมอบิวนัยเนื้อโยจีจะบีโรแต่ว่าถ้าเจนเซนวิปัสสนาเจนเซนพระราชาหัวใจเลยไม่สิมาปฏิบัติหลังเซนได้เจนเจนเจ้าก็อาทุกนัยยาภาษีกงดี มิดาปวายอ๋อตัดดวามยาสวาสียังกว่าชนะจะวาสีมิดาอีจังตรงอับชังมิญญาจะวาสีเตชิจัมมาเตชิจัมมา ดูยาสันดาบเจวาเจดูยาสันดาบเจวาเจพงษ์นันดาทุกข์เป็นเงาสามมิดาบ่าวเนื้อดูติงกามะมโนตระดีตาวิตามบวายันดูตุกันนาตามิดาบ่าวเนื้อดูติงกามะสุบังปุอับมิดาดาหูยามิวบ่าวเวงเวลาเมนเนยาวเนียนเชยองบ่าวสุยาเจียว ตาบิดาจุเมอุดงนุ่งจุเมียสวนตัดวาดุอิมโนตราบิมีเมียผิวเส้นเอจิลินดีเยสินบีดินเส้นนั่นเราดีหูโตเจไอนี้อดเวนไนตุกขะเป็นอาซาเซนทาวระอิมยาจินตาตายาบุญลังชนะตุกขะดีหูโตกุโมดระจาวันโนดีพงลันดาวันตาชุนยูวุโมลูเลยจินุเวจงผู้เป็นยาตอนนี้เพื่อ ทุกันเนกาลีเอาลีเดยอเชตินเปียงบิดีดีหุโดยันนันโนดีปวายันดูกองสวามเบตุยใจนันยุนิจาวาสิกงตะดี